मंगला वाशे चिबियारो दिने दि एक्से मा फोन कंट्रोल आने पी मा ऑप्शन बटन ले रे दिलो ऑप्शन बटन ले रे बो ना दिलो ऑप्शन बटन ले रे ने लोंगे मा लो लो यारे पोंसन ले रे पी तो आये दि से शीरी बो ना शीरी चेंज चेंज छे लो यारे पोंसन ले शीरी चेंज चेंज छे पी मा फॉर्मूला रे तो छे डे पोंसन ले वो चिबिया ने टू टू ले जे में ते जा में ना ओके द सॉल्यूशन ជី ভি ဒီမှာတော့ဘာလေးလောက်ထားလဲဆိုလို့ရှင်ဒါလေးကကျွန်တော်လုပ်ငန်းခွင်မှာဆာဗေးကောက်တဲ့ပုံစံလေးပေါ့เนาะညီမတို့ရဲ့လုပ်ငန်းခွင်မှာဆာဗေးကောက်တဲ့ပုံစံလေးပေါ့ဥမာကိုယ့်ရဲ့လုပ်ငန်းမှာကိုကဟိုအပြင်မှာဆိုလို့ရှင်ဟိုတယ်တွေရက်စတောရန့်တွေမှာဆိုလို့ရှင်ဆာရွက်ကလေးတွေပေးတယ်လीဆာရွက်ကလေးတွေပေးတယ်ဒီဆာရွက်ကလေးတွေပေးတယ်ဆိုလို့ရှင်အဲ့ဒီဆာရွက်ကလေးတွေမှာမှာဆာ
number belau be mle tik ka ni nga la ba la bo no ke visa so yin le a lo be tru ye loungan ye di service by ni da ma mho lo chin tru go di ke visa pay ne patat pi lo ma tru ye win saung mu ri a la ri go nyama ro go sa ywe le ni survey kaut de bo ai survey kaut de poun le go ma nyama ga di ma ai se de ma di ma name le tuk yei lai da ne tu ye survey kaut tha de ganan le ri bo no ဒီမှာဆိုလို့ရှိရင်ညွာရောတော့ပူအားဆိုရင်တစ်လို့သတ်မှတ်ထားတယ် fair ဆိုရင်တော့နှစ်လို့သတ်မှတ်ထားတယ် good ဆိုရင်3 very good ဆိုရင်4 excellent ဆိုရင်5ဆိုပြီးတော့မှသတ်မှတ်ထားတယ်အဲ့တော့ဒီလိုပုံစံလေးတွေလောက်ချင်နေဆိုလို့ရှိရင်ကိုယ့်ရဲ့လုပ်ငန်းမှာလည်းဒီလို option လေးတွေလောက်ထားပြီးတော့ဒီအောက်မှာဘာလုပ်လို့ရလဲဆိုလို့ရှိရင်ကဏန်းလေးတွေကိုကိုယ်ကရိုက်ဆရာမလိုတော့ဘူးပေါ့နော်ကိုယ်ရိုက်ဆရာမလိုပဲနဲ့ဒါလေးကိုနှိပ်လိုက်တာနဲ့ကဏန်းလေးပေါ်လာစေခြင်းနဲ့ဆိုလို့ရှိရင်ဒီ option button လေးကိုတုံးပြီးတော့ကိုယ့်ရဲ့လုပ်ငန်းခွဲမှာလက်တွေ့အသုံးချလို့ရပါပြီ။ Okay ဒါဆိုရင်ညွာရောဒီလိုမျိုးလေးလောက်တက်ဖို့အတွက်ဆိုရင်ပါ formula မှဒီနေရာမှာတွက်တက်ဆရာမလိုပါဘူး။ဒီနေရာလေးမှာဆက်ကွက်လေးတွေကိုချိန်တက်ဖို့လိုပါတယ်။ပြီးတော့ရင်ဒီ option button လေးတွေကိုလွယ်လွယ်ကူကူသုံးတက်ပြီးဆိုလို့ရှိရင်ညွာရောသုံးလို့ရပါပြီ။copy paste လောက်တန်းရပါပြီအရင်ကြီးအိတ်ဆဲကိုဒီနေရာမှာကြတော့ဟို formula တွေအများကြီးမလိုအပ်ပါဘူးเนาะ okay ပါဒါဆိုလို့ရှိရင်ဒီလိုပုံစံလေးစပြီးတော့မှလုပ်မယ်အဲ့တော့ဒီမှာတော့ကိုယ့်ရဲ့ sign name လေးပေါ့เนาะဒါလေးကကြတော့ကိုယ့် sign မှာလာတဲ့သူရဲ့ customer name ပေါ့ customer name လေးရေးထားမယ်ဒါဘယ်နေ့ဆိုတာလေးကိုလည်းရေးထားမယ်ပေါ့เนาะအဲ့တော့ဒီနေရာမှာရှိတာလေးအကုန်လုံးကိုညီမဖြတ်လိုက်မယ်ဒါလေးတွေကိုလည်းဖြတ်လိုက်အဲ့တော့ဒီညာလေးတွေမှာကိုကအရင်ဦးဆုံးမလုပ်ပြရမလဲဆိုလို့ရှိရင်ကိုကဘလူး service sorry ဘလူးဟာလေးတွေကို service ကောက်ပါလေ။မာကိုက service ကိုကောက်မယ်။ဟုတ်ပြီဒါဆိုလို့ရှိရင် service ဒါညောကနမူနာလေးရေးပြပေးတာပါ။ကိုရဲ့လုပ်ငန်းခွင်မှာကြာရင်ကိုပေးခြင်းနဲ့ဟာပေါ့နော်။ဒါဆိုရင်ဒီမှာဆိုလို့ရှိရင်ညောကအစာတောက်နဲ့ပတ်သက်ပြီးတော့လေးရေးမယ် food and drink ။ဈေးနှုန်းနဲ့ပတ်သက်ပြီးတော့စိတ်ကျေနပ်မှုရှိလား။အဲဈေးနှုန်းနဲ့ပတ်သက်ပြီးတော့လေဒီအမှတ်လေးတွေကိုဘယ်လောက်ထားလေးပေါ့နော်ကိုယ့်ရဲ့ဆိုင်ရာဈေးအရင်ကြည်လာဈေးအတင်းတင်းနဲ့မှပါလားပေါ့နော်အဲ့လိုလေးတွေလည်းညီမတို့က check လုပ်မယ်အဲပြီးတော့အဲ့ဆိုလို့ရှိရင်တန်ရှင်းရေးပေါ့နော်အဲတန်ရှင်းမှုနဲ့ပတ်သက်ပြီးတော့မှလည်းတန်ကစိတ်ကျေနပ်မှုဘယ်လောက်မှရှိလဲဆိုတာလေးကိုလည်းညီမတို့ကသတ်မှတ်မယ်အဲပြီးတော့ပြီဆိုလို့ရှိရင်နောက်တစ်ခုလေးရကြတော့chest ပေါ့နော်ဒီအခွန်လေးနဲ့ပတ်သက်ပြီးတော့လည်းညီမတို့စိတ်ကျေနပ်မှုရှိလားစိတ်ကျေနပ်မှုကဘယ်လောက်မှရှိလဲဆိုတာလေးတွေကိုညီမတို့ကတရားလေးတွေကို option pattern လေးတွေနဲ့လောက်ထားမယ်ပေါ့နော်အဲ့တော့ဒီမှာဆိုရင် service တစ်ခုရှိရမယ် food and drink တစ်ခုရှိရမယ် pricing တစ်ခုရှိရမယ် cleaning တစ်ခုရှိရမယ် tax တစ်ခုရှိရမယ်ဆိုတော့ညီမတို့ option pattern လောက်ဖို့က၅ခုပေါ့နော်အဲ့ဒီမှာညီမတို့ကပူဝါထားမယ်ပြီးတော့ရင်ဆိုလို့ရှင် fair ထားမယ်ပြီးတော့ရင် good ထားမယ်ပြီးတော့ရင် very good ထားမယ်ဒါကတော့ကိုကြိုက်တာလေးတွေကိုရေးလို့ရပါတယ်ပြီးတော့ရင် excellent ထားမယ်ပေါ့နော်ဒီလိုလေးထားမယ်ပေါ့ပူအားဆိုရင် 1 လို့ထားမယ် fair ဆိုရင် 2 လို့ထားမယ် good ဆိုရင် 3 very good ဆိုရင် 4 excellent ဆိုရင် 5 ပေါ့နော်ဒီလိုပုံစံလေးထားမယ်ဟုတ်ပြီဒါဆိုရင်ညီမဒါလေးကိုခဏလေးဖြတ်လိုက်မယ်ဒါလေးတွေကိုဒီဘက်မှာလာထားလိုက်မယ်ဒီအောက်မှာထားလိုက်ရတယ်ဒီမှာ service food and drink ဒီမှာ food and drink ထားလိုက်မယ်ကိုလုပ်ငန်းနဲ့ပတ်သက်ပြီးတော့မှဟိုခေါင်းစဉ်တွေ heading တွေကတော့ပြောင်းလဲပါလိမ့်မယ်เนาะပြီးရင် pricing ပေါ့เนาะပြီးတော့ cleaning ပေါ့ edge ဆိုလဲ edge ပေါ့เนาะကိုယ့်ရဲ့လုပ်ငန်းမှာ edge လုပ်ငန်းအဓိကဆိုလို့ရှိရင် edge မှာကိုယ့်ရဲ့
ဒီလုပ်ငန်းနဲ့ပတ်သက်ပြီးတော့မှာဘယ်လောက်စိတ်ကျေနပ်မှုရှိလဲပေါ့ထောင်းမွေလဲကပ်ပတ်ခင်ထိုးရတယ်ဆိုရင်လဲကပ်ပတ်ခင်ထိုးရနေရာမှာဘယ်လောက်စိတ်ကျေနပ်မှုရှိလဲပေါ့နော်ဒါကိုယ့်ရဲ့လုပ်ငန်းရဲ့အရေးကြီးတဲ့အပိုင်းလေးတွေကိုစာပေကောက်တဲ့ပုံစံကိုစိတ်ကြိုက်တုံးလို့ရပါတယ်အဲ့တော့စပြီးတော့တုံးမယ်စပြီးတော့တုံးမယ်ဆိုလို့ရှိရင်ညွှန်ရိုးရဲ့ဒီ ဒီလိုလေးပေါ့နော်အဲ့တော့ဒီမှာဒီ option button ဆိုတာလေးတွေကိုညီမတို့ကဖြတ်ခဲလို့ရပါတယ်။ခေါင်းစဉ်လေးတွေကိုကိုကြိုက်တာကိုရေးလို့ရပါတယ်။အဲ့တော့ဒါလေးတွေကိုဖြတ်လိုက်မယ်။ keyboard ကနေ delete နဲ့ဖြတ်လို့ရပါတယ်။ပြီးသွားပြီဆိုရင် power ပေါ့။ဒီလိုလေးရေးလို့ရတယ်။ဒါဆိုရင်ညီမတို့က၅ခုထားမှဖြစ်တဲ့အတွက်ကြောင့်မလို့ဒါလေးကို copy လေးကူးလိုက်ပါ။ control c control v လည်းရသလို keyboard က control ကိုဖိပြီးတော့ mouse လေးနဲ့ပွားမယ်ဆိုရင်လည်းပွားလို့ရပါတယ်။၃ခု၄ခု၅ခုပေါ့နော်ပြီးတော့ရင်တရားလေးတွေကိုကလစ်နှိပ်တဲ့အခါမှာသူကခလုတ်ပုံစံလေးဖြစ်တဲ့အတွက်ကြောင့်ကလစ်နှိပ်ပြီးတော့အသုံးလို့မရပါဘူးတကယ်လို့ဒီ option button လေးတွေမှာရှိနေတဲ့စာလေးတွေကိုပြင်ချင်တာ option button လေးတွေနဲ့ပတ်သက်ပြီးတော့ဖြတ်ချင်တာတွေအခြားအကြောင်းအရာတစ်ခုခုကြောင့်ပြင်ချင်နေဆိုလို့ရှိရင်ညရော control လေးနဲ့ mouse လေးနဲ့ကလစ်ပြန်ပြီးတော့နှိပ်ပေးရပါတယ်ပြီးမှကာဆာလေးချပြီးတော့ရင် delete ဆို delete ဖြတ်လို့ရတယ်ဒါဆိုရင် fair ပေါ့ပြီးတော့ရင်တတိယတစ်ခု control click လေးနှိပ်ပါပြီးတော့ရင်ဖြတ်ပါမယ် good နောက်တစ်ခုနှိပ်ပါမယ် very good ပြီးတော့ရင်နောက်ဆုံးတစ်ခုနှိပ်ပါမယ် excellent ဒီလိုလေးတွေပေါ့နော်အဲ့တော့ဒီဟာလေးတွေကိုညီဖို့လိုပါတယ်ညီဖို့လိုရယ်ပြီးတော့ရင်ဒါလေးတွေကိုခလုတ်ပုံစံလေးတွေအယောင်လေးတွေထည့်ဖို့လိုပါတယ်အဲ့တော့အဲ့ဒါလေးတွေအယောင်လေးတွေထည့်မယ်ဆိုရင်ကိုထည့်ချင်တာလေးတွေအရင်ဆုံး click နှိပ်ပါပြီးသွားရင် right click နှိပ်ပါ format control ဆိုတာလေးရှိပါတယ်ဒါလေးပါနော် format control ဆိုတာလေးကိုနှိပ်လိုက်ပါပြီးသွားရင်ညွှန်တော့ color and line ဆိုတာလေးရှိပါတယ်ဒါလေးပါ color and line လေးကိုနှိပ်လိုက်ပါပြီးရင် color ဆိုတဲ့နေရာလေးမှာကိုကြိုက်တဲ့အယောင်ပေါ့ဒါကတော့ပူအားဆိုတာညီမအနီအောင်လေးထည့်လိုက်မယ်ချက်သွေးအောင်လေးပေါ့နော်အဲ line လေးကိုဘာအောင်လေးထည့်ခြင်းလဲကိုကြိုက်တဲ့အောင်ထည့်လို့ရတယ်အနက်အောင်လေးထည့်ခြင်းအနက်အောင်လေးပေါ့တကယ်လို့ style လေးတွေမှာလဲရွှေးလို့ရတယ်ပြီးရင် okay လေးနှိပ်ခဲလိုက်မယ်ဒါဆိုဒီလိုလေးဝင်သွားမယ်เนาะပြီးတော့ဒုတိယတစ်ခုကိုလဲ right click နှိပ်မယ် format control color and line ဒုတိယတစ်ခုကြာအဝါအောင်လေးထားလိုက်မယ် okay နှိပ်လိုက်မယ်ဒီလိုလေးပေါ့ပြီးတော့တတိယတစ်ခု right click နှိပ်မယ် format control လေးနှိပ်လိုက်မယ်ပြီးတော့ရင်သူ့ကိုကြာတော့ဒီအယောင်လေးထားလိုက်မယ်ပြီးတော့ရင်နောက်တစ်ခု right click format control no fade မှာအယောင်လေးတစ်ခုထည့်လိုက်မယ် okay ပြီးနောက်တစ်ခု right click နှိပ်လိုက်မယ် format control လေးနှိပ်မယ်ပြီးအယောင်လေးထည့်လိုက်မယ် okay နှိပ်လိုက်အဲ့ဒီလိုလေးအဲ့တော့တစ်ခုနဲ့တစ်ခုဟာသူကအယောင်လေးတွေပါလာတော့တိတားလိုက်မညီတော့အဲ့တော့တရားလေးတွေညီဖို့အတွက်ဆိုရင်အရင်ဆုံး control click လေးနဲ့အကုန်လုံးကိုဆက်လက်ပေးဖို့အတွက် control a လေးအရင်နှိပ်ပါတော်မို့ရင်လည်းတစ်ခုလောက်ကိုအရင်ဆုံးချဲပေးပါဒီလိုလေးချဲပေးလိုက်ပြီးမှ control a ပြီးရင်ဒီမှာ shape format ဆိုတာလေးရှိပါတယ်ဒါလေးပါနော် shape format shape format လေးကိုနှိပ်ပြီးတော့မှဒီနေရာလေးမှာ align ဆိုတာလေးရှိပါတယ်ဒါလေးပါအဲ့တော့ align လေးထဲမှာ distribute vertical လေးဆိုရင်သူကဒီလိုလေးတွေစီသွားပါလိမ့်မယ်။တကယ်လို့ဘယ်ညာစီဖို့အတွက်ကသူ့ရဲ့အထက်မှာရှိတဲ့ distribute horizontal လေးနဲ့စီပေးလိုက်ပါ။အဲ့ဆိုဒီလိုပုံစံလေးပေါ့နော်။ဆက်လက်လေးပြန်ပေးလိုက်မယ်။ shape format လေးတွေက align လေးတွေကဒီလိုလေး mini တွေ center align center ပေါ့နော်။line center alignment တယ်ဆိုပြီးတော့မှာအဲ sorry sorry အဲ distribute vertical gallery နဲ့ align center ဆိုပြီးတော့မှာရွှေ့ခဲ့လို့ရတယ်အဲ့တော့ဒါလေးတွေညာက
ခုလောလောဆယ်မှာတော့ဟိုဒါလေးကဘာအတွက်ပဲရှိသေးရလဲဆိုရင် service အတွက်ပဲရှိသေးတယ်ဟုတ်ပြီရေးလိုက်မယ် SE ရ VICE service ပေါ့နော်အဲ့တော့အခုလောလောဆယ်မှာဒါလေးကခလုတ်တိတက်မယ်ရှိသေးတာဒီပူအားလေးကိုနှိပ်လိုက်တာနဲ့တစ်လို့ပေါ်လာစီခြင်းနဲ့ဖဲရိုနှိပ်လိုက်တာနဲ့နှစ်လို့ပေါ်လာစီခြင်းနဲ့ကော့လို့နှိပ်လိုက်တာနဲ့3လို့ပေါ်လာစီခြင်းနဲ့ဆိုရင်ညီမတို့ကဆဲကွက်တစ်ကွက်နဲ့ကိုဖြစ်စေခြင်းနဲ့ဆဲကွက်ပေါ့နော်ကိုပေါ်ခြင်းနဲ့ဆဲကွက်နဲ့တွားပြီးတော့မှ link လုပ်ပေးရပါအဲ့တော့ဒီမှာပူအားစွာလေးရှိရဲသူ့ပေါ်မှာ right click လေးထပ်နှိပ်မယ် format control ဆိုတာလေးရှိပါတယ်အဲ့ထက်မှာ control ဆိုတာလေးရှိပါတယ်အဲ့မှာ share link ဆိုတဲ့နေရာလေးမှာကိုကဘယ်နေရာမှာချိန်ချင်တာလဲ service မှာချိန်ချင်တာဟုတ်ပြီ service tree shading လေးယူလိုက် okay နေလိုက်မယ်ဒါဆိုဒီလိုလေးဝင်သွားမယ်โอเคนะဆိုဒီမှာပူအားလို့ယူလိုက်တာ ਨੇ 1 လို့ပေါ်မယ် fair good very good excellent အကလုံးအဆင်ပြေသွားပြီဒါ service address ဟုတ်ပြီဒါဆို food and drink address ဆို copy လေးထပ်ကူမယ် control a control c control v ဆိုပြီးတော့မှညီမတို့ကဒီမှာထားလိုက်မယ်ဒီလိုလေးပေါ့ဟုတ်ပြီအဲ့ဆိုညီမဒီမှာပူအားကိုသွားနှိပ်လိုက်ရင်သူကဘာဖြစ်သွားပြီလဲဆိုရင်6ဖြစ်သွားပြီညီမတို့ရကျင်တာ service ဆိုရင် 1 2 3 4 5ဒီဘက်က food and drink ဆိုရင်လည်း 1 2 3 4 5နောက်ထပ် copy ကူးတဲ့ဟာလေးတွေကိုလည်း 1 2 3 4 5အဲ့လိုမျိုးလေးတွေရစေချင်တာသူ့အစုလေးထဲမှာရှိနေတဲ့အပိုင်းလေးရပဲသူ့အလုပ်သူလုပ်စေချင်တယ်ဆိုလို့ရှိရင်ညရာ default control နဲ့ option လောက်ထားတဲ့ဟာလေးကို group လေးလုပ်ပေးရပါတယ်အဲ့တော့ဒီမှာ developer tab လေးထဲက insert လေးထဲကနေ font control လေးထဲမှာဒီမှာ group box ဆိုတာလေးရှိပါတယ်အဲ့ဒီ group လေးနဲ့ဒီ option လေးဒီ group လေးထဲမှာစိုက်ပါတယ်လို့ညီမတို့ကပြောပြရပါတယ်ဒီလိုလေးပေါ့လိုလေးပေါ့နော်အဲ့တော့ဒီမှာ group box ဆိုတာလေးကိုစာရေးမှဖြစ်တဲ့အတွက်ဒါလေးကိုကစားလေးချလိုက်ဖြတ်လိုက်မယ်ပြီးတော့ရင်ကိုရေးချင်တဲ့ခေါင်းစဉ်လေးကိုရေးလိုက် service okay ဒါဆိုပြီးတော့အပေါ်မှာဘာစာမှရေးစရာမလိုတော့ဘူးနော်ပြီးတော့ရင် insert လေးထဲက font control လေးရ group လေးကိုထည့်ယူမယ်ဒါရင်ထက်ဆွဲမယ်လိုလေးပေါ့ပြီးတော့ရင် group box လေးထဲမှာဒါလေးကိုဖြတ်လိုက်မယ်နောက်တစ်ခုကကြတော့ food and drink ဒီလိုလေးပေါ့ဒါဆိုရင်ဒီနေရာမှာလဲညီမတို့ဘာလုပ်ပေးရလဲဆိုရင်ချိတ်ပေးရတယ်နော်ချိတ်ပေးရတယ်ဒီအတွက်ကဒီအလေးနဲ့ချိတ်မယ် right click နှိပ်မယ် format control save link ဒီကလေးနဲ့ချိန်မယ် 3D သုံးမယ်ဒါဆိုဒီလိုလေးပေါ့ဒါဆိုဒီပါဒီဘက်က service နဲ့ပတ်သက်တာ service မှာဝင်သွားမယ် food and drink နဲ့ပတ်သက်တာ food and drink မှာဝင်သွားမယ်ဒီလိုပုံစံလေး၅ခုလုံးမယ်ဒါဆိုရင် copy လေးထပ်ကူမယ် control click ဒီမှာじゃ control ရေးသွားပြီးတော့သုံးလို့မရတော့ဘူးเนาะ control click ဒီမှာ line နှိပ်ပါပြီးတော့ရင် group box လေး group box လေးကြာဒီလိုမြားမဲမဲလေးပေါ့အောင်သွားပြီးတော့မှဆိတ်ရှည်လက်ရှည်လေးနဲ့သွားပြီးတော့ထောက်ပေးပါလေ control လေးဖိပြီးတော့ပွားလိုက်ပါနော်ပြီးတော့ထပ်ပွားလိုက်တခါတည်းပွားခဲ့လို့ရတယ်ထပ်ပွားလိုက်မယ်ဒီလိုလေးပေါ့နော်အဲ့ဆိုရင်ဒီမှာထပ်ချိန်မယ် right click format control ဒီနေရာလေးမှာ pricing okay နှိပ်လိုက်မယ်ပြီးတော့ဒီနေရာလေးမှာ format control selling ဒီကွက်လေးနဲ့ချိန်မယ်okay right click နှိပ်မယ် format control select ဒီကလေးနဲ့ချိန်မယ် okay နှိပ်လိုက်မယ်ဒီလိုလေးပေါ့နော် okay ဒါဆိုလို့ရှိရင်ညရာဒီမှာကြာလို့ရှိရင်ဒါလေးတွေကိုဖြတ်လိုက်မယ် pricing ပေါ့ဒါရင်ဒါလေးလေးဖြတ်လိုက်မယ် cleaning ပေါ့နော်ပြရရင်ဒီဘက်မှာလည်းဒါလေးကိုဖြတ်လိုက်မယ် text ပေါ့နော်ဒီຢာလေးရလေညီမတို့လုပ်ငန်းခွင်မှာမဟုတ်ဘူးကိုယ့်ရဲ့ဒီ personal group အတွက်လည်းသုံးလို့ရတယ်เนาะဥမာကိုကဒီညာလေးမှာကြာ service မဟုတ်ဘူးကိုယ့်ရဲ့ personal group အတွက်ဆိုလို့ရှိရင်အာ reading ပေါ့စာအုပ်ဖတ်တယ်အဲဆိုရင်ကိုကဒီနေ့ submit နာဘယ်နှမျက်နာ10မျက်နာပြီးတယ်ဆိုရင်ကိုကူကူမှတ်ချက်ပေးလိုက်ပေါ့ good ပေါ့အဲအဲဆိုရင်ဒီမှာ reading နဲ့ပတ်သက်ပြီးတော့မှအော်ဒီနေ့တော့ကိုက good ရတယ်အဲ့ချလို့ရှိရင်တော့ဒီ name ဆိုတဲ့နေရာမှာတော့ရက်ဆွဲလေးပြောင်းတော့မှာပေါ့နော်အခုညတို့ COVID-19 ဖြစ်နေတယ်ဆိုလို့ရှိရင်လည်းဒီ COVID-19 နဲ့ပတ်သက်ပြီးတော့မှဒီနေရာလေးတွေမှာရေးလို့ရတယ်ဥမာမန္တလေးပေါ့ဒါမှမဟုတ်ဒီဘက်မှာကြာလို့ရှိရင်
Shangong bo, Tiba Jalu Shen, Sagang bo, Tiba Maja, Nibiro, Tiba Maja Lucien, no, Michina bo, no, Ara Solution, Uma Mandalia, the Yau Solution, a cow nebo, a Kaja Lucien on Yara, Piamia, Bian Bian, Mapcha, a Kaja, excellent, a one Piama, no, a Kaja, a Dilu Leia by a five, five bono, as a Naru, a Mandalia, no aguno, nere, ero, Naru Longa, Mandalia, a cow nebo, Dilumu Lidile. Service day low yare, go jay de bones and go along and cream my mum ho, go a passenger drap. And the mum hollow chain leg, go ye. The Jemma itanarima, Dilumu muneri male. Muneri male, Nuaro, Dilumu savvy bones and muley, go a ballot haluyale solution, don't we abare? Along and along male, don't we abare? ဒီလိုမျိုးလေးတုံးထားမယ်ပေါ့เนาะအဲဆိုလို့ရှင်ဒီမှာနာမည်လေးရေးလိုက်တာ ကြကြလို့ရေးလိုက်တာနဲ့ဒီမှာလည်းတစ်ခါတယ်ကြကြလို့ကြာလာပါလိမ့်မယ်ဒီဘက်မှာစောစောလို့sorry အပေါ်မှာရရမှာเนาะစောစောလို့ရေးလိုက်တာနဲ့ဒီအောက်မှာလည်းကိုချိတ်စာကိုချိတ်ဆက်ထားတဲ့ဆက်ကွက်မှာလည်းစောစောဆိုပြီးတော့တန်းပြီးတော့ကြာလာပါလိမ့်မယ်ဒီလိုမျိုးလေးပေါ့เนาะအဲ့တော့ဒီဘက်မှာတော့ကိုယ်တိုင်ခဏန်းကိုရိုက်เสียမလို့ကိုယ့်ရဲ့ ကိုကိုကဘလောက်ထားမလဲဥမာရီဒင်းနဲ့ပတ်သက်ပြီးဂုတ်ဆိုရင်အဲ့ဂုတ်ကဒီရီဒင်းနဲ့အောက်မှာတခါတယ်ကိုကလင့်ချိတ်ထားတာဆက်ကွက်တင်နဲ့လင့်ချိတ်ထားတာဖြစ်တဲ့အတွက်ကြောင့်တခါတယ်ရောက်သွားလိမ့်မယ်အဲ့ဆိုဖူးအန်ဒရစ်မှာဆိုရင်အဗယ်ရီဂုတ်2000ဆာအတောက်အရန်ကောင်းနေပေါ့เนาะဈေးနှုန်းကလည်းအရန်မိုက်တယ်အရန်ဈေးမကြီးဘူးအတန်ရှင်းရတော့ပြောစရာမလိုအက်ဆလန့်ပေါ့เนาะအခွန်
တွေတုံးလို့ရပါတယ်ဟုတ်ပြီအဲ့ဆိုဒီမှာတုံးထားတဲ့နာမည်တစ်ခုချင်းစီကိုဒီမှာ analyze လုပ်ချင်တယ်ဆိုလို့ရှင်လည်းရပါတယ်အဲ့လိုလေးတုံးချင်တယ်ဆိုလို့ရှင်လည်းပါလုပ်လို့ရလဲဆိုရင် copy လေးပဲ Google လိုက်တော့မယ် copy လေး Google လိုက်မယ်ဒါလေးကိုဖြတ်လိုက်မယ်ဒီဘက်မှာရှိနေတဲ့ဒီနာမည်လေးကိုဆက်လက်လေးပေးလိုက်မယ် control ရဲ့ c ရဲ့နှိပ်မယ်အဲ့ဒီမှာလေဒီနာမရှိတဲ့ data တစ်ခုခုပြင်လိုက်တာနဲ့ changes တစ်ခုခုလုပ်လိုက်တာနဲ့ဒီဘက်မှာလည်း auto changes ဖြစ်စေခြင်းနဲ့ဆိုရင် paste ထားတဲ့အခါမှာတတိထားပါညာဘက် click လေးနှိပ်ပါ paste special လေးကိုသွားပါပြီးသွားပြီဆိုလို့ရှိရင်ညီမတို့ဒီအောက်မှာရှိနေတဲ့ paste link ဆိုတာလေးရှိပါတယ်အဲ့ page link ကိုနှိပ်ပြီးတော့ချိတ်ခဲ့ပေးလိုက်ပါဒါဆိုလို့ရှိရင်ဒီဘက်မှာဟိုထားပါတော့ကိုကဒီနာမည်လေးကိုပြောင်းလိုက်မယ်ပေါ့နော်မှားသွားတယ်ဆူဆူလို့ပြင်လိုက်တာနဲ့ဒီဘက်မှာလည်း auto ဆိုးဆိုးဆိုပြီးတော့မှတန်းကြပါလိမ့်မယ်အဲ့လိုမျိုးလေးတွေနာမည်လေးတွေလည်းဒီမှာစင်လိုက်လေးတွေပါလောက်ထားလို့ရလဲဆိုရင်စင်ရင်းလေးတွေထည့်ထားလို့ရပါတယ်ဒါလေးကတော့ကိုယ့်ရဲ့လုပ်ငန်းခွင်မှာဒီလိုမျိုးလေး service account တဲ့ပုံစံလေးကိုလေ့ကျင့်တာပါနောက်တစ်ခုလေးကကြတော့လွယ်တော့လွယ်ပါတယ်ဒါပေမဲ့လွယ်တဲ့လောက်လည်းမဖြစ်လဲဆိုရင်မှတ်တတ်ပါတယ်ဒါကညီမတို့ဒီ option button နဲ့ပတ်သက်ပြီးတော့လောက်တာမဟုတ်ပါဘူးဥပမာညီမလေးတယောက်ကမိထားတယ်ညီမလေးလားမောင်လေးလားမသိဘူးเนาะဥပမာညီမရထားပါတော့ခဏလေးတစ်ခုရေးလိုက်မယ်ပေါ့ဒါဆိုရင်ဒါတဒါတဒါ1ပေါ့တဒါ1တဒါ2ရေးထားတယ်ခဏလေးတွေကိုကြိုက်သလောက်ရေးထားတယ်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 တဒါ2မှလည်းကိုကြိုက်သလောက်ရေးထားတယ်ကိုကြိုက်သလောက်ရေးထားတယ်အဲ့လေဒီမှာလာပေါင်းကျင်နေပေါ့ထားလိုက်ပါတော့တူတယ်ပေါ့နော်အဲ့တော့ဒီဘက်မှာသူ့ရှိမှာသူ့ဆယ်ကွန်နဲ့သူ့ဟာနဲ့သူ့ပေါင်းနေဆိုရင်ဒါပြဿနာမရှိဘူးညီမချင်းလေးထုတ်လိုက်တယ်တဒါ1အပေါင်းတဒါ2ပေါ့ပြီးအန်နာခောက်လိုက်တယ်ပြီးတော့အော်တိုဖေးဆွဲလိုက်တယ်ဒါပြီးသွားပြီတကယ်လို့အဲ့လိုမဟုတ်ပဲနဲ့ကိုယ့်ရဲ့မူရင်းတဒါကရှိတစ်ဖက်မှာကိုလိုချင်တဲ့အဖြစ်အရရှိတစ်ဖက်မှာဆိုလို့ရှိရင်ကြတော့ညီမတို့ကဖော်မြူလာတွက်တဲ့အခါမှာအလွယ်ကူဆုံးပါပဲတို့ဝိမဲ့မှားတာလေးပါမှားတတ်တာလေးပါအဲ့တော့ဒီမှာစာလေးရေးလိုက်မယ် name ပေါ့နော် okay sorry sorry total amount ပေါ့နော် total amount ဟုတ်ပြီအဲ့ဒါဒီအောက်မှာ
ကနန်လေးအတွက်မှာအဲ့ဒီကနန်ဘက်မှာရှိတာလေ share option ဆိုရဲရှိထဲမှာရှိတာအဲ့ဆိုရင်တက်ကြည့်မယ်ညီမချင်းလေးထုတ်လိုက်မယ် option ဒီဘက်ကိုလာတယ် data 1ကိုယူလိုက်တယ်ယူပြီးသွားပြီဆိုရင်ကိုကပေါင်းမှာမလားပေါင်းမယ်နှုတ်မယ်မြောက်မယ်စားမယ်ကြိုက်တာနဲ့တော့ရပါတယ်ပေါင်းချင်တယ်ဆိုရင်ဟိုဘက်ကရှိကိုပြန်ပြီးတော့မသွားရပါဘူးဒီဘက် analysis ဆိုတဲ့နေရာကိုညီမတို့ကပြန်ပြီးတော့မသွားရပါဘူးကိုပေါင်းချင်တဲ့ကနန်ကိုတစ်ခါတည်းဆက်လက်ပြီးအပေါင်းထည့်ပြီးရင်data 2ပေါ့ပြီးသွားပြီဟာပြီးသွားပြီပဲလေဆိုပြီးတော့ဒီဘက်က analysis မှာသွားနှိပ်ပြီးတော့အဖြေသွားမထုတ်အောင်အဲ့တော့ analysis မှာသွားနှိပ်လိုက်တယ်အနာခောက်လိုက်တယ်အဖြေမမှန်ဘူးမဖြစ်လို့လဲဆိုရင်ဒီဘက်မှာတစ်ချက်စစ်ကြည့်ပါ option exclamation mark b20 analysis exclamation mark c20 သူ့ရဲ့သဘောကဒီရှိနဲ့စဲကွက်နဲ့ဂျာမှာ exclamation mark လေးချထားပါတယ် exclamation mark ရဲ့အရှိရာရှိကိုကိုးစားပြုထားတယ်exclamation mark ရဲ့အနောက်ကဆဲကွက်ကိုကိုစားပြုထားတယ်အဲ့တော့သူပြောထားတဲ့အတိပ္ပယ်က option ဆိုရဲရှိသေးက b20 နဲ့ပေါင်းဝင် b20 ကိုပေါင်းမယ်နောက်တစ်ခုကြာညီမဒီဘက်ရှိကိုလာလိုက်တဲ့အခါမှာ analyze ဆိုပြီးတော့မှညီမတို့လာလိုက်တဲ့ရှိနာမည်ပြောင်းသွားတယ် option က data မဟုတ်တော့အဲ့တော့ analysis တဲ့က c20 နဲ့ပေါင်းမယ်ဆိုအဖြေကဘာဖြစ်သွားလဲဆိုရင်မှားသွားတယ်အဲ့တော့ကိုကရှိတစ်ခုအဖက်ကရှိရနေပြီးတော့မှ data ကိုပေါင်းပြီဆိုလို့ရှိရင်ညီမချင်းထိုးပါကိုပေါင်းချင်တဲ့ကနောက်ဆက်လက်ပေးပါ pn အပေါင်းဒီဘက်ပြီးသွားပြီ enter လေးခောက်ပါဒါဆိုရင်အဖြေကဒီပထမဆုံးတွက်တာလဲ option နဲ့ရပဲဒုတိယတွက်တာလဲ option နဲ့ရပဲအဲ့တော့အဖြေမမှန်ကန်ကန်ထပ်တာလေးကိုတွေ့ရပါလိမ့်မယ်ဒါလေးကနှုတ်ချင်တယ်ဆိုလဲအတူတူပါပဲညှောက်ချင်တယ်ဆိုလဲအတူတူပါပဲစားချင်တယ်ဆိုရင်လဲအတူတူပါပဲဒီလိုပုံစံလေးအဲ့တော့တွေ့ချက်ပေးရပါမယ်အဲ့တော့ဒီနေ့ညွတ်တင်တိုင်းသင်ခန်းစာလေးမှာဟာဒီ option ပတ်တန်လေးညကြတော့ဒီ excel ထဲမှာသူ့ရဲ့ဒီ form controlling လေးကနေတုံးတာသူကကျတော့ BBA ပုံစံမျိုးဖြစ်တဲ့အတွက်ကြောင့်ညီတို့ကတိုင်းတဲ့အခါမှာ excel ဖိုင်နဲ့တိုင်းလို့မရပါဘူးဘာလို့လဲဆိုလို့ရှိရင်သူကဒီလိုမျိုးလေးတွေဒါညီတို့ကခလုတ်ကလေးတွေနေပေါ့နော် click လေးနှိပ်လိုက်တာနဲ့သူကအောက်မှာ auto run တာတကယ် run ကကနန်လေးတွေကဘာဖြစ်လို့အော်တိုရန်တာလဲဆိုလို့ရှိရင်ဒီ Excel ရဲ့နောက်ွယ်မှာညီမတို့တခုခုလှုပ်လိုက်တယ်ကလစ်နှိပ်လိုက်တယ်စာလေးရေးလိုက်တယ်အန်တာလေးခောက်လိုက်တယ်ခလုတ်လေးနှိပ်လိုက်တယ်ဆိုလို့ရှိရင်အဲ့ဒီလှုပ်လိုက်တဲ့လှုပ်ဆောင်ချက်တခုချင်းစီကို Excel ကနောက်ွယ်ရနေပြီးတော့ကုတ်တင်နေရေးပါတယ်အဲ့ဒီကုတ်တင်ရေးတဲ့ဟာလေးတွေကညီမတို့ကဘာလုပ်ပေးလဲဆိုရင်ပြန်ပြီးတော့မှ run ပါတယ်အဲ့ဒီအတွက်ကြောင့်မလို့ညီမတို့ကဒီခလုတ်ကလေးတွေဒီခဏခဏပြန်ပြီးတော့ run မှာခဏခဏပြန်ပြီးတော့မှတုံးမှာဖြစ်တဲ့အတွက်ကြောင့်မလို့ဓာတ်လေးတွေကိုညီမတို့ဘာလုပ်ပေးရလဲဆိုလို့ရှိရင်တိမ့်တဲ့အခါမှာ macro enable ဆိုတဲ့ဟာနဲ့တိမ့်ပေးရပါတယ်ပုံမှန် excel ဖိုင်တိုင်းတိမ့်လို့မရပါဘူးဒါဆိုဆက်ပြီးတော့တိမ့်ကြည့်မယ် file လေးတွေကိုသွားလိုက်ပါ save as browse လေးကိုနှိပ်လိုက်မယ်ကိုတင်ကျင်းတဲ့နေရာမှာတင်လို့ရပါတယ်เนาะဒါဆိုရင်ညတော့ best sorry desktop လေးပေါ်မှာတော်ပြီးတော့တင်လိုက်မယ်ဒီနေရာလေးမှာ CS style လေးမှာ Excel macro enable workbook ဆိုတာလေးကိုရွေးခဲ့ပေးရပါမယ်အဲ့လေးကိုရွေးခဲ့ပြီးဆိုမှ save လုပ်ခဲ့ပါအဲ့ဆိုရင်သူ့ရဲ့ပုံစံလေးကမဖြစ်သွားလဲဆိုလို့ရှိရင်ဒီလိုလေး desktop ပေါ်မှာစာအုပ်ပုံစံလေးစာရွက်လေးလှမ်းနေတဲ့ပုံစံလေးနဲ့ထွက်လာပါလိမ့်မယ်အဲ့ဒါလေးကိုကိုကပြန်ပြီးတော့မှဖွင့်ကြည့်လို့ရတယ်။အဲ့လေးပိတ်လိုက်တော့မယ်။ဖွင့်ကြည့်လိုက်မယ်နှစ်ချက်။ဒါဆိုရင်ဒီခလုတ်ကလေးတွေအခုချိန်မှာနှိပ်တယ်နှိပ်တယ်နှိပ်တယ်။တခါတလေမှာ run လို့မရဘူးဆိုရင်သူ့ရဲ့အပေါ်မှာ enable content ဆိုတာလေးကိုရွေးပေးလိုက်ပါ။အဲ့ဆိုလို့ရှိရင်ရသွားပါလိမ့်မယ်။အဲ့တော့ညွာရာဒီ developer template ထဲမှာရှိနေတဲ့ဒီ insert တဲ့ font controller ရကနေတစ်ခုခုယူသုံးနေဆိုလို့ရှိရင်သောမဟုတ် macro တွေပါမှတ်ပြီးတော့ run နေဆိုလို့ရှိရင်ညီမတို့သိမ်းတဲ့ file ဒီ xlsm excel macro enable workbook နဲ့သိမ်းမှသာလျှင်သူ့ရဲ့ record တွေသူ့ရဲ့ cloud လေးတွေကအလုံးလုံးမှာဖြစ်ပါတယ်အဲ့တော့ဒီသင်ခန်းစာလေးကိုတုံးပြီးတော့မှအကိုတို့အမတို့မိတ်ဆွေတို့ရဲ့လုပ်ငန်းခွင်ကိုယ့်ရဲ့ဒီ personal group ပတ်မှာပဲဖြစ်ဖြစ်လက်တွေ့သုံးချကြည့်ပါလက်တွေ့အသုံးကြပါလိမ့်မယ်အဲ့တော့ကိုယ့်ရဲ့ဒီ skill ကိုလည်းမြင့်တင်တာအချားတဲ့ငယ်ချင်းလေးကိုလည်းဒီသင်္ကန်းစာလေးတွေကိုပြန်ပြီးတော့မျှဝေပေးပါအောင်ရှင်အဲ့တော့ New Arrow Stay Home ကလာမှာကိုယ့်ရဲ့ skill ကိုမြင့်တင်ကြမယ်
ပြီးတော့လို့ရှိရင်စိတ်ချမ်းသာကိုကြမ်းမာနဲ့နေကြမယ်ကျင်ကျင်မာမာနေကြမယ်ဘယ်ဘယ်တော့တော့လက်စေးပါပြီးရင်နောက်ထပ်ဒီလိုမျိုးအစ်စေတဲ့ဖြစ်ဖြစ်ပေါ့နော်အဲဗီဒီယိုလက်ဆင်လေးတွေကိုလေ့လာရတာအဆင်ပြေတယ်နောက်ထပ်လည်းလေ့လာခြင်းနဲ့ဆိုရင်နောက်ထပ်လေ့လာခြင်းနဲ့သင်ခန်းစာလေးတွေခုမှရှိနေတဲ့ဖြစ်နေတဲ့ပြဿနာလေးတွေကိုဒီဗီဒီယိုလက်ဆင်လေးရဲ့အောက်မှာ comment လေးရေးခဲ့ပေးပါနော်အဲပြီးသွားရင်အခုညွာရောအိမ်မှာနေနေရတယ်ဆိုလို့ရှိရင်အပြင်မှာလည်းတင်းတန်းတက်ဖို့အဆင်မပြေဘူးအိမ်ထဲမှာပဲနေနေရတယ်ဆိုရင်ကိုယ့်ရဲ့အချိန်လေးကိုလည်းအလဟတာမဖြစ်ချင်ဘူးဆိုလို့ရှိရင်ညွာရော KCC ကွန်ပျူတာတင်းတန်းကနေပြီးတော့မှဖွင့်လှစ်ထားတဲ့ online class တွေရှိပါတယ်အဲ့ဒီ online class တွေအခုဒီလကုန်ထိနော် promotion လေးတွေလောက်ထားတယ်နော်လက်လွတ်မခံချင်ဘူးဆိုလို့ရှိရင်09444326466မှာဆက်သွယ်ပြီးတော့မှအသေးစိတ်တင်နန်းနဲ့ပတ်သက်တဲ့အကြောင်းအရာတွေကိုမေးမြန်းနိုင်ပါတယ်အဲတင်နန်းကြီးက promotion 50% off ထားပါတယ်အဲ့တော့စိတ်ဝင်စားတယ်ဆိုရင်မေးမြန်းနိုင်ပါတယ်နောက်ထပ်လေ့လာရမယ့်သင်ခန်းစာတွေနဲ့ပြန်လာခဲ့ပါမယ်ကျေးဇူးတင်ပါတယ်အားလုံးကျမပျော်ရွှင်တဲ့ဘဝလေးကိုပိုင်ဆိုင်နိုင်ပါစေမင်္ဂလာရှိတဲ့နေ့ရက်တိုင်းပိုင်ဆိုင်နိုင်ပါစေရှင်